อาตนาโดนนิณท้องงาอย่าชาวเซนนั่นนี่ก็จะได้เกรดท้องด้วยเสียเสียบีนี่ตัวมูลสังเสียณท้องเสียชิคุณนี่นุบิมาละสักคนนี้สกายในดีตาจีสกายนิวนี่งั้นเดียวจีอยู่สวรรค์นารมัดได้ที่เจ้าเสียดู ตัดดอกสีพันดาสวรรค์มหาธีมยาจีอีตัดดอกกุศลนิพิวิสัตตะมุยนิเมงลาจูดมาปุษาจูดมาตะเบงขันนันไนงั้นเดียวอยู่อุตติลุยโตสันนุยมีดาสุเนตวิไดกาไดกามะยะ สุปองนิอมตะดานะธรรมทานะอภิเษกขอจะอตอมะทีมยัตติอิมัตติยะสกามยาอปัยเตยะ17เตยะเดตนาโตตะโดสีเสียรพระญาติเยกุเสภีนิ วันนี้ขันธ์ธรรมยามาตวีดังอะไรก็มาเรียกเสารพยาจีอาเดียร์มาเนี่ยกุศลเรนี่เนี่ยมาตั้งเป็นเสียงจิมบ้าพิโลจ่าพี่แต่ดอกสีอาสีจางสุดท้องเดิมกุดูกามุจูจ่าเลยเปรียบเทียบดีเปรียบมามีมิรุยเจสุสินเสารพยาจีอา อามิตาปูซาลูกขอเลยพิสูจน์ทุกอย่างเพียงปูโจเจนเสารพยาจีสมมาญาโกไล่นาจินโตเสารพยาจีสมมาโอวาระใดนิทานเจนสุเรเตียธรรมะเพียงปูโจเจนปูโจเจนนมิโอสลงเพียง มีมีรูปออกมาเจสุอุปการะอารมณ์สีเดเสียดมาอุปุโสเรนี่เนี่ยนี่ก็เสพสิมุ่ยนี่เป็นอะไรมาเดียเสพสิทีนี้เดียวเมื่อกูเสียงจิมบ้าจ่าเลยยศสวัสดิ์ที่เข่งกุลมยังกันเลยเจสุสีเดปุกุริบออกมาเจสุตีบีต้องเปลี่ยนเจสุสัตหาอารมณ์มันยังเด็ก ตัวกองนี่สิ่งนี้ตัวเราเป็นเช่นเดียวกันตัวกองพิมพ์มาเจสุติอาโกติจารามเช่นเดียวเจสุติเจฮะตัวกองนี่เป็นเพียงลักษณะตะคุบเช่นเดียวแต่จะมีมีรูปอะไรเจสุสินเสารพยาจิโกปุจจาระนี่เนี่ยคุณรู้ปุจจาระโกจิมบาจาระฮะ เจสุตีเดตัวเราเนี่ยพี่มีมีรูปอะไรอย่างเช่นจานเนี่ยลูกตัมโมชีเรกว่ามาตัมโมชีเรอดีเรกุติชิจานเลยตัมโมชีเรลูกกุลูกพี่จานละเนี่ยแล้วสับยากรอมยังกันเลยยามมาดัมมาวิสันนิยะตัมมาตัมบูระดีดิจันตะกิสัน ตะกิสันดันนมัตเตยะเอกิเข้าดังว่าพิมโนเป็นยังไงกันมามีนักกูปุโสจาระเรมิปุนาริฮะมีมีรูปโกเวเรมีนักกูอารมณ์ยุติสวาสิโคการวาปิวชาติโลเรมีมีรูป เสียใจยัดเสียทรมะแต่ไม่ใช่แล้วเนี่ยสมัติอะไรกูยศวิญญาณสมัติได้ที่สินาเลขุนยานเลยทุกเสียดมามีอยู่กูมีเรื่องสิโคการวาปิวบีเจสุติยามาพิจารณาเจสุสิ่งกูเจสุติดันเด็กปุกุเรฟาร์ ฉันตาลีบุตรหาตาดนารมาสัมยาปุกุยิพิจิตรอารมณ์จะวิจารณ์เลยไหมฉันตาลีบุตรมาที่มีหาบัดยาเดียกุชาบุยเรกขามฉันอันตรีมาที่ทางานนี้
กระลาลีรู้กูจานอะไรอะไรขามากระบะบ้องยองยาสอบยองโซนี่เลยแล้วยองยี่ดีคือยันนี่ด้วยสิบีมันเดียวกูดีเจตอนเดียวกินยันดูสุดเลยยี่ชิ้นเนี่ยพี่สุดเลยตอนเดียวพี่ยอดตัวเลยขามาเส้นตาลีบุตรฮะแต่เด็ดตาคาราบาลูเสียงตาสิบที่มีปม เจสุตินเจสุตินลูกเปล่าที่เอาเจสุตีดัตเตเลลูโซลูชันยาค่ะอิสเซโดเมสุยชิไลเดงายเสียงาบอมาเดียร์มาตีองหอบยาเด โอเคน้าสุดท้ายฉันได้รับบทละฮะเอริฉันอาจจะสิ่งเดินตรงเนี่ยยากกูมันมีอะไรโอชิชิโคบีเอริแบบกูอุคองทาบีโรเจนเซลิชิเลยเอี่ยเรื่องมันเล่นเรื่องนี้เสียดมากกูลีซาร์เรนี่ยามาสามยาพิเศษกูแล้วจะมูโอยรู ก็เดี๋ยวเจ้าดูเจ้าด้วยเสียกองทุบีมีพิจารณ์ไปกูเรียกเลยว่ามีมิรุยเจสุสินมีมิรุยเอ็กกองเนี่ยสู้เจ้าเนี่ยจะลุ้นน้ำลุ้นน้ำค่อยช้าฮอบีปวดตันเดียกันลุ้มยาวเดินล้านสาวขอฟอสมาปีเลยมีมิรุยเจสุสินเสียรพยาจิ้วเส้นทางร่างกายว่าผิวดีซะใจมาพิจารณ์ แต่ดอกสีอ่ะอะไรวะพี่รู้สุดท้ายยังมาพี่เลยเชื่อพี่อาจีแต่ดอกสีนี่เดี๋ยวนี้กันแล้วบ้างรู้มีมีรู้เด็ดดำมือมาพี่เด็ดสมมาโอวาลารีจานาจ่ายมาพี่รู้ที่รู้เจสุจีมาเรื่องปุ๊กเส้นทางเราแต่สีนี้บุบวังวังบีกุลกังหุ่นพี่จ้าเลย อายุเอาเดนิกาปฏิบัติแต่เสียชีจังกุดกังหูพิจารณาถ้าลงกังหูเนี่ยตัวกังหูเนี่ยหลังเส้นแดงหลังชาวไร่เนี่ยไม่พิจารณาดูสุราเสียอุดมตาจับบุดูเรื่อยๆลูกเด็กลูกหลานดามุสีเด็กลูกเด็กคือดูเรื่อยๆลูกอะไรลูกเว้นนี่กาลมาเลยเว้ยปุ๊บสวจามาพิจารณาทีนี้จูกาลมา เสารพยาจีเอโกมีอมันบีเยาวราเย่เลือดเดียวข้ากันแล้วว่าเดียร์ว่าจริงจริงกูอัดทั้งลูกเดียร์ดูเตรียมยาสีตัวจ้าเลยยานาเสียมยาดีเอ็มมาเดียร์สกาลีกูนายุมาตาจ้ามาพี่เด้มิมิโรเย่ยานาเสียมยาดีฮะมิมิโรกูเรียนจงดึงเงียร์เลยเพราะว่ามิมิโรเย่ ธรรมะอเมียมีอาโกมาดันเตเนนี่เนี่ยอารมณ์ที่สิบุสุเรกูเย่มากูเย่มันสุราลูจงดูยาเรยาเรกูบอกว่าเต็งงานสาพิปีเรนี่เนี่ยมาเดียสกามยาอุสุเบจาร์ทีนี้มาเดียสกาสุเรมาทีมยากาโรเนตีกัตวาลูขอเร เสด็จจะเท่าไหนมาป่าวเอ็มเสด็จอุรุยนักกัตวาเย่ยีโดทุติยะนาทีกัตวาอันนี้มาเทียมยัยมาเดียสกาวนายุมาตาชายอ๋อโลกามามันกันเนี่ยหลังยองตะคุกยาสีโกสุระเชนิลียะปองสัมมาชิตาเชนิลียะดุสุระปางเลยดุสุ อภิเมฆะเชนีนมิโอเนอดเวนเชนีนมิโอเชนีเลียเดเมอภิเมฆะตัวกองเนปังสมบีเจตัวกองธรรมะตัวกองเดียกูจานายาเชนสุรีที่เชนีเนียกูไม่อยากสิเวเนมีดีปกุมันในบรรณยมอย่างมั่งหู อดีตเนี่ยทุชาเรอดีตเดียวกูเลยยาชิมะโมฟู
Ta cha mo Turo gong dia ne Turo gong ne bong song jie Turo gong ye song ma Turo gong dia o chana ya chien so re Ti na khu ha Ko ye shen ne nalo ne ma Ati nyan ne puen len toa bo te Ye ji re chao na khu chete Ti na khu ne rin lo lao bi la la so Ma lo lao te u ta Abye me chao me shi te re A dren a chao na khu shi ya o Eri dren na chao nga ba ro se ตรองค์เนี่ยโหจ้างน่ะพี่ได้คําไม่มีโกไรก็มัมมันกังๆเส้นซ้ําเส้นใหญ่เนี้ยสรเลยย้อนนี่ต้องไม่ได้การทุลันเสียนใดตะตุยไม่ได้ไล่น่ะจิตตรงเนี้ยรู้สรแต่มานุธรรมปฏิปันนะฮะเนี่ยมังกันเนี่ยอตุยอเมนเนี่ยมังกันเนี่ยอัจฉินสรน่ะคู่อตวินก็หนีพี่แล้วไล่น่ะจิตตรงไล่มั้ยสรุษิ ဒီဘုက္ခာထူးခြားတဲ့အတိညာနေရပြီနောက်ဆုံးတန်တရားဟောကလွတ်တဲ့မတရားဖို့တရားနိဗ္ဗာန်ဆိုတာကိုမျက်မှောက်ပြသွားနိုင်ဘူးဒါကြောင့်မို့မတရားကြီးရွာကတပည့်တရားတွေကမရိဟာတပုရိသတန်တေဝါဆိုရဲမိမိတို့ကိုကောင်းရာကိုတွန်တယ်မဲ့ခြေဆုရှင်ဆရာတော်ကြီးနဲ့ ဆုံးစည်းကြတယ်ဆရာတော်ကြီးကသုံးပါးတရားတွေကိုဟောကြတယ်ဆိုအပြင်အကြောင်းနှစ်ခုလုံလုံလောက်လောက်ကြီးရရှိထားတဲ့အခါမှာကိုယ့်ဘက်ကလောကမဲ့အချက်နှစ်ချက်ကတော့ယောနိသောမနတိကာရဆိုတဲ့မင်္ဂန်နဲ့နှလုံးသွင်းတဲ့ဓမ္မနုဓမ္မပฏิပန္နလို့ဆိုတယ်လမ်းစဉ်အတိုင်းနိုင်နာကျင့်သုံးတရားဓမ္မကိုအားထုတ်မှုဆိုတဲ့ဟာ ဒီနှစ်ခုလှုပ်လိုက်မယ်ဆိုလို့ရှင်တော့နိဗ္ဗာန်လမ်းကြောင်းကြီးဟာပွင့်သွားမှာပဲဖြစ်တယ်အကယ်၍မပွင့်သေးတောင်မှနိဗ္ဗာန်လမ်းကြောင်းမို့ရောက်သွားမှာဖြစ်တယ်အကယ်၍နိဗ္ဗာန်လမ်းကြောင်းမို့မရောက်သေးတောင်မှသူဂတိဆိုတဲ့ကောင်းရသူဂတိလမ်းကြောင်းကြီးပေါ်တက္ခမောက္ခလို့ဆိုတဲ့မယ်မောက္ခဆိုတဲ့နိဗ္ဗာန်လမ်းကြောင်းမို့မရောက်သေးတော့လေတက္ခလို့ခေါ်တယ်လူပြည့်နတ်ပြည့်ဆိုတ
มีมีเรื่อยที่ช่วยจะอัตโนมุรีแต่ดีดีอะไรเสียงมุรีสัตว์ตาลีฮะเย็บอะไรยามาสีเดมโยนจิมุสุเรตตาดาโคเชนียสุเรตีละเดียร์มาโกนายุมาดาสมะโออารามยาโกมาดานายุเจนสุเรตุดะ โกดาตงเมโกดาตงจูเมสุเรยินเนกะมิบิจัตตาเซนซาจัตเตอเนจิพิเดมิสริยะเอริเนจิเรโกเฟชาเจนสุเรสังฆะโลกินานะโลกินาโอเควชาติเจโลกะมาอยากาเตหะเวยามะมะเมกุสุเรวิปัตตะนะญัญพิญชุมิในเจสุเรตัตตะติละตุตตะสาฆะปัญญา ที่ยินด้วยกับเอ้าสุงามอยู่กุฏิธรรมชีวิสุรุษเนาะทุจริตที่ยังยาวหามาเขียนเอาบุปผากุพิเชนเนสันนารีโลจินเนียรีในบัญชาเราโลจินในบัญชาเราอยากบุอัลลัมมวยรบุลุสวยมาพิเศษบุเอ้แต่แกเสมังะเชนเนนโลเนมา ตัดดาตีละตุดดาสากะปัญญาลุสุเรทิงามิวชาสีเรปุกุไรปุกุไรฮะเพราะว่ามาทุชาเรอดีญานิยาลุเอเบลุบุงะลุมยอบีชันนาทุกข์เอาญาตัวจาราพิเศษบ่อมาเดียสกาวบิโอเรยานาปุกุจิพิเศษเนธีกัตตาบะสุเรมะทีมยา ตัวเองร้องหากกบฏตัดเองเด็กกับดูมดรามยาสับยาป่วยเนี่ยเฉยมาตัวใส่ท่าเรตเอเชนเนี่ยก็
เตยดีตะลงกูบรมุทรามยัสสาพยาซ้องอันจั่วละได้คํามาล้างลูกเกเรอะดิกุตุลิยะสาน้ออะดิกุตุลิยะสาพะวะสุราคุตุกองมุลีตะคูลุไล่ทาลัญญองตะคูป่นตัวละเวบรมุทรามยัสสาพยาซ้องอันจั่วละได้คํามาเตยดีนี่ตะลงลุไล่พุลุไล่ตะโยมจีมุสุเรตัตถะ ကိုချင်းတရားထင်းသိမှုတည်လားလူရတန်းရမယ်ဆိုတာပညာရှိသူတော်ကောင်းတွေဆီကကြားနာကြရတဲ့သုတ္တဆွန့်လွတ်နိုင်တဲ့ဆွန့်လွတ်နိုင်တဲ့စာကနဲ့လုတ်တဲ့နဲ့အလုပ်လို့သိတဲ့ပညာဆိုတဲ့ဒီတဘာဝတရား၅မျိုးသူ့ရင်ထဲဖြစ်တဲ့ကံကုသကောင်းမှုတစ်ခုလုတ်ဖြစ်သွားတယ်အဲ့ဒီလုတ်ဖြစ်သွားတဲ့မျိုးကောင်းသားဟာ ကောင်းရသူဒီဘုံနေကျင်နေပြီးဂေါရမမြတ်စွာဘုရားပွင့်လဲတဲ့ခါမှာသူဟာမေဂရာတိုင်းမှာဖြစ်ပနာပြိုးတယ်လူလာဖြစ်ပြန်တယ်သူရဲ့နောင်တော်ကြီးကဥရဝေလကတ္တဝါလို့ခေါ်တယ်သူရဲ့ညီလေးကိုဂေယကတ္တဝါလို့ခေါ်တယ် ရသဗျာပွင့်တော်မူပြီးတဲ့နောက်ဒုစစကြတရားဟောပြီးနောက်ပိုင်းမှာဥရဝေလပြန်ကြွလာတဲ့အခါမှာအဲ့ဒီဥရဝေလကတ္တဝါခေါင်းဆောင်တဲ့ယတိတထောင်ဆိုတာမြတ်စွာဘုရားတရားနာပြီးတော့ကျွတ်တောင်းဝင်နေတယ်အခုနေ့နေဒီကတ္တဝါဆိုတဲ့ဈာန်နာသူများသူကိုယ်တိုင်ပါဝင်မဖြစ်တယ်သို့သောဈာန်နာဖြစ်မဲ့ပုဂ္ဂိုလ်ဖြစ်တော်လည်းပဲလမ်းကြောင်းဟာတခါတည်းနဲ့မဖြောင့်ဘူး လမ်းမှာပေါ်မှာရှောက်လန်းခဲ့တယ်သို့တော့မိုင်းနဲ့လမ်းကြောင်းကိုမြတ်စွာဘုရားကဖြောင့်ပေးလိုက်တဲ့အခါမှာသူဟာလမ်းမှာမော်ရောက်သွားတယ်ဆိုတော့ဒါကိုလည်းသတိထားကြရမှာဖြစ်တယ်တန်တရာတဲ့ခရီးသွားနေတယ်ဆိုတာအဝိဇ္ဇာမကင်းသေးတဲ့ပုဂ္ဂိုလ်တွေတစ်ဖို့မျက်စိမမြင်ဒုက္ခိတသမလမ်းလျှောက်သွားသလိုပဲတခါတည်းရန်ကြတော့ လမ်းမှာမော်ရောက်တယ်တခါတလေကျတော့လမ်းချော်နေတတ်တယ်။တန်တရာတဲ့ခရီးသွားပြီးအဝိဇ္ဇာမကင်းသေးတဲ့လူတယောက်ဟာကောင်းတာလည်းလုံးမိတယ်မကောင်းတာလည်းလုံးမိတယ်။ဒါမို့တန်တရာခရီးသွားအဝိဇ္ဇာမကင်းသေးတဲ့ပုဂ္ဂိုလ်တိုင်းလားလမ်းချော်တတ်သေးတယ်ဆိုတာကိုသတိထားဖို့ပေါ့။အခုလိုလမ်းမှာမော်ရောက်တဲ့အချိန်မှာမိမိတို့တွေ ကျိုးစားအထောက်ကြအောင်လုံလောက်အောင်ကျိုးစားအထောက်မှုမပြုတ်ဘူးဆိုရင်ဘဝချင်းရဲ့အနေထားတွေကိုကြော်လွှားဖို့ရအလွန်ခဲနေပေါ့လူစရာဘုရားဘာသာအတိုင်းဝန်ရောက်တဲ့အချိန်မှာဘုရားဘာသာဖြစ်တော်လည်းပဲတခြားဘာသာအတိုင်းဝန်ရောက်တဲ့အချိန်တခြားဘာသာကိုယ်ွယ်တယ်လူဖြစ်သွားနိုင်သေးတယ်ပေါ့နော်အဲ့ဒါကြောင့်မို့လို့အခုလို့ဆရာတော်သမားကောင်းတဲ့ကြုံတွေ့နေရတဲ့အချိန်လေးမှာ ရှင်နဲ့နှလုံးနဲ့ကတတ္တာသီလသုဒ္ဓစာကပညာဆိုတဲ့တရားတွေကိုအစစ်မြင့်ပြီးတော့ဘယ်တော့မှမှားရမှုမရှိအောင်ကြိုးစားအထောက်ကြအောင်ဖြစ်တယ်ဒီမျိုးကောင်းသားနဒီကတ္တဝါဆိုတဲ့အမျိုးကောင်းသားသူတို့မျိုးနွယ်ကကတ္တဝါလို့ခေါ်လို့ကတ္တဝါဆိုတဲ့နာမည်ကိုပဲစာပေကျမ်းကမှာမှတ်ခေါ်ခဲ့တာဖြစ်တယ်ပေါ့အေး เมื่อกระทั่งมาหลุผิดละได้คําบวชก็สยายเนี่ยวาทนาอิสสะตยะสรอะคุมาโกกูสร้างจิเมตโยก็หลุฤกว่ากูสร้างจิดีบวชมางาภาวาทนาป่าได้เลยสรสร้างจิเนาะตะอุเนี่ยตะอุไม่ตู่ได้ผู้ တချို့ကဘုရားရှိခိုးတာဝါသနာပါတာရှိမယ်ပရိစိတ်တာဝါသနာပါတာရှိတယ်အလှူတန်းလှုပ်တာဝါသနာမျိုးစုံရှိကောင်းရှိမယ်နော်ဘာဝါသနာပါတော့ဝါသနာတစ်ခုရှိမကောင်းတဲ့ဝါသနာဆိုလို့ရှိရင်ချွတ်တင်ပြီးတော့ဖယ်ရှားပြရမယ်ကောင်းတဲ့ဝါသနာဆိုရင်အစစ်မြင့်ပေးဖို့လိုအပ်တယ်ပေါ့နေစင်းနဲ့အမြဖယားကိုရှိခိုးတဲ့ဝါသနာရှိတယ်ဆိုရင်ပို့၍ပို့၍ ယသောပြရဲ့ဂုဏ်တွေသိအောင်ကြိုးစားပြီးတော့ပို့၍ပို့၍ဖယားကိုရှိခိုးတယ်
Simipan Yejan Luran Sagade. Trendila Saudi Saudi Re. Kaum Yade. Kaum Ne Wadanari Pani Rushin. To Kaum Ne Isa De Yadu. Mimi Re Yene Nalone Yakwem Dong Josa Ato Mapit. Aku Nediga the Vasore Bobo Dubia. ยะสะเปียนเล็ดเต็ดတော့มาตะชาตุรองก้องนี่เนี่ยป้องมิจินไม่ใช่ได้တော့เลยเว้ยตู้เยวาทนาก็บ่าร้องสุรุษิไอ้น้องเยตั้นปิ๊บพี่တော့หลุล้องขะเเละมาสีวาชาบุสีวาเยลุบผู้สุราตู้เส้มวนซาบุดอทั่วปิเตียเจ็มเเละตาธนาไม่ใช่ได้တော့ยะเตยบวานเนี่ยเตียอ่ถ่มเเละสุรุษิ ตุ้ยเนี่ยณรงค์ด้วยอิสสัตยาสิไอ้อิสสัตยะสุดาถูกต้องปี้ไหนอ่ะถูกต้องไม่ปี้อยู่สิไม่ก้าวเนี่ยอิสสัตยาดิกูเย็นเนี่ยมาย่องหนีตัดเนี่ยไม่ย่องๆอ๋อจูซาก้าวเนี่ยอิสสัตยาดิกูตะนองมาขึ้นอ๋อก้าวเนี่ยเนี่ยกูต้องก้าวรู้ฉินเนี่ยสิทธิ์นี่ตบอดาดิกูเย็นเนี่ยมาถูกต้องปี้อยู่ดีမျိုးก้องตาหาหลุล้อกะมา ลูกผู้สีบัวนี่เนี่ยไม่รู้ดอกเว้ยไม่เตียนิพพานโกชาจําเมย์สุดะณรงค์ทวินอิสสัตยะเนี่ยตรุญีโกต้องหยอดสลงมายะเตโวจาระยะเตโวดอกตรุอ่ะเพราจันตติဖြစ်တော့ဆရာဆရာတပည့်တွေเนี่ยအတူတောရက်ကိုခိုးမိပြီးတော့ယသေဘဝနဲ့နိဗ္ဗာန်ရောက်အောင်လမ်းကိုမောက်ခမေခလို့ဆိုတဲ့ လွမြောက်တဲ့လမ်းကိုရှာကြတယ်။တိုးတိုးလွမြောက်တဲ့လမ်းကိုတိနိုင်သလားလို့ဆိုအဲ့လိုတီးဖို့ညာမလုံလောက်ကြဘူး။နော်။မလုံလောက်တဲ့အခါကျတော့လမ်းမှန်လမ်းမှန်မရွေးချယ်နိုင်တဲ့အနေအထားမျိုးကိုရောက်ကြတယ်။အဲယသိဖို့ပြီးတော့သူ့ကိုကြီးဥရဝေလာကသဘာကဥရဝေလာတော်နာမနေထိုင်နေယသိအချံငါးရာနဲ့သူက ยัสสะเวยะอะลองหนอชวยกั่วเหมียวเด้นีเรสระเมกันนะมาตะบี้ปริตตะ300อาชัญญะเนี่ยตัวนี้เด้ตู้เยญีเล้กะขยาမျိုးนากะตอออกมาตะบี้ปริตตะ200เนี่ยชะเตวุบิ่รตรุตันเตยาวะกะลุพุสุบิ่รจูซาจาอาลอง ညီကိုသုံးယောက်ခေါင်းဆောင်ပြီးတော့မောက်ခဆိုတဲ့လွံ့မြောက်တဲ့လမ်းကိုရှာကြတယ်တပည့်ပရိသတ်နောက်နောက်လိုက်နောက်ပါတထောင်နဲ့အတူတရားရှာကြနော်အဲ့ဒါလို့နေရင်ကနေပြီးတော့ရသော်ဗျာဟာဓမ္မစကြတရားဟောပြီးဣတိပတနာကနေပြီးပြန်လီခီးထွက်လာတဲ့အခါဝါလာကျွတ်ပြီးတော့ဆောင်းရသည့်အဝင်မှာ ဒီဥရဝေလာတောဘက်ကိုမြတ်စွာဘုရားပြန်ပြီးကြွလာအဲ့လိုပြန်ပြီးကြွလာပြီးတော့ဒီဥရဝေလာယသိတို့နေထိုင်တဲ့တောမှာမြတ်စွာဘုရားသူတို့စီခွင့်တောင်းပြီးသူတို့နဲ့သူတို့အသုံးပြုနေတဲ့မိနတ်ကွန်းကြီးထဲမှာနေခွင့်ပြုနေခွင့်တောင်းတာ အဲ့ဒီမိနတ်ကွန်းကြီးထဲမှာတကယ်အစိတ်ပြင်းတဲ့ငကားကြီးတစ်ကောင်ရှိတယ်။ဘယ်သူမှအဲ့ဒီထဲကိုမဝင်ရဲဘူး။ယသိတထောင်ကလည်းပဲအဲ့ငကားကြီးကိုကြောက်ကြ။မြတ်စွာဘုရားကတော့အဲ့ဒီယသိတထောင်ကိုမိနတ်ကွန်းကြီးထဲမှာခိတ္တကဏတညာလောက်နေပြရစေဆိုခွင့်တောင်းတဲ့အခါမှာအဲ့ဒီမှာအစိတ်ပြင်းတဲ့ငကားကြီးရှိတယ်မနေပါနဲ့လို့ပြောတော်လဲမြတ်စွာဘုရားက သူ့အတွက်မပူဖို့ပြောပြီးသူတို့ခွင့်ပြုတာနဲ့အဲ့ထက်မှနေနောက်ဆုံးကြတော့ငကားကြီးရဲ့အစွမ်းတကူတွေကိုမြတ်စွာဘုရားကတကူတော်နဲ့နှိမ်နှင်းပြီးငကားကြီးကိုလိမ္မာရင်ချင်းအောင်ဆုံးမတိုင်းနိုင်နေပေါ့အဲ့ဒီကစပြီးတော့သူတို့ဟာမြတ်စွာဘုရားပေါ်မှာလေးစားမှုတွေပြလာကြတယ်ပေါ့နော်သို့တော့မြတ်စွာဘုရားကိုအထင်မကြီးကြဘူးထင်မကြီးကြဘူး သူတို့အထူးသဖြင့်ဘာတွေလုပ်နေကြသလဲလို့ဆိုရင်ရှစ်ပူဇော်တယ်ဆိုတဲ့အလုပ်ကိုလုပ်တယ်။
ဆောင်းရသည်အလွန်အေးပြီဆိုပြီးတော့အေးတဲ့အချိန်မှာနေရင်စရာမြစ်ထဲမှာရေချိုးပြီးသူတို့တန်တရားကပါလာတယ်ခိလေသာတွေကိုစေချောတန်းစင်မို့ဆိုတဲ့အယူဆနဲ့စေချောတန်းစင်ရတယ်တခြားအချိန်တွေမှာမိကိုကိုယ်ွယ်တဲ့ပုဂ္ဂိုလ်တွေဖြစ်လို့ မိတယ်မှာထောပတ်စီမီစာတိလောင်းထည့်ပြီးမိကိုမိနဲ့ကိုရှ�ခိုးပူဇော်ခြင်းအလုပ်နဲ့မောက်ခဆိုတဲ့ကောင်းငင်ဘုံရောက်ဖို့အတွက်စူးစမ်းနေကြတာဒါသူတို့ရဲ့ချင့်စဉ်တစ်ခုပဲเนาะကောင်းငင်ဘုံရောက်လိမ့်မယ်ဆိုတဲ့မျှော်လင့်ခြင်းနဲ့စူးစမ်းနေကြတယ်အဲ့ဒီလမ်းကြောင်းဟာသူတို့မှန်ကန်တယ်လို့ယုံကြည်ပြီးတော့လောက်ကြတယ်တော်တော်မြတ်စွာဘုရားကြွလာတဲ့အခါမှာ တဏှာဟောစင်းကလွတ်ဖို့ဆိုတဲ့မတရားနိဗ္ဗာန်ကိုရဖို့ဆိုတာဒီလမ်းကြောင်းဟာဖြောင်းဖြောင်းကြီးဆန်းကျင်နေလို့ဘယ်နည်းနဲ့မှမရောက်နိုင်ဘူးဆိုတာနောက်ပိုင်းမှာကြတော့ရသဖြာတရားနာရလို့သိတယ်အဲ့ဒီအကြောင်းတွေကိုသူကမှတ်တရအနေနဲ့ပြန်ပြောပြတာလေးကိုဒီနေရာမှာကြည့်ရသူပါရေးပြန်ပြောလဲလို့ဆိုအထာယဝတမေဖို့တော်နတိနေရင်စရံအခါ ဘုရားဝါစာကြောင့်လေးမှာသူဟာရတိနောက်လိုက်တပြည့်ရတိ၃00အချံရံနဲ့နေရင်စရာမြေကမ်းမှာနေထိုင်တဲ့အချိန်မှာသူရှိတဲ့နေရာကိုမြတ်စွာဘုရားဟာကြွားရောက်လာခဲ့တယ်သူ့ရဲ့ကောင်းကျိုးချမ်းသာဆောင်ရွက်ပေးနိုင်ဖို့အတွက်မြတ်စွာဘုရားသူစီရောက်လာတယ်ယတဟံဓမ္မံသုတ္တဝါနမိစ္ဆာဒိဋ္ဌိဝိဝိစေယိ အဲ့ဒီမြတ်စွာဘုရားရဲ့အဆုံးအမတရားကိုနားလဲရတဲ့အခါမှာသူတို့လုံနေတဲ့လမ်းကြောင်းကြီးကအလွဲအမှားကြီးဆိုတာမှားရင်းနေတဲ့လမ်းကြောင်းကိုသူတို့ရှောင်နေတယ်ဆိုတာကိုသိရှိနားလည်သွားပြီအဲ့ဒီလမ်းကိုဆွတ်နှုတ်လိုက်ကြတယ်အဲ့ဒါအလုံးကိုအရေးကြီးတယ်တန်တရားတွေမှာကျင်လွဲနေပြီဆိုရင်မှားရင်းနဲ့လမ်းမောရှောင်လို့ဘယ်လိုမှမရောက်ဘူးเนาะဆိုပါစို့ငတိယောရွာလာတဲ့လမ်းမသိဘဲနဲ့ သွားတဲ့ပုဂ္ဂိုလ်တရားဒီလမ်းမဘောမရောက်ဘူးပြောင်းပြန်သွားနိုင်မယ်ဆိုရင်ရောက်ပါမလားမရောက်နိုင်ဘူးလမ်းကြောင်းလွဲနေပြီဆိုရင်ဘယ်လိုမှရောက်လို့မရဘူးသူတို့ဟာလည်းလမ်းကြောင်းလွဲပြီးတော့ရှောက်လန်းနေသည့်အတွက်ကြောင့်သူတို့လိုချင်တဲ့မောက္ခဆိုတဲ့တန်တရားကလွတ်မြောက်တဲ့ကောင်းကင်ဘုံဆိုတာဘယ်နည်းနဲ့မှမရောက်နိုင်တော့ဘူးဒီလိုဆိုလို့အဲ့ဒါကိုသူပြန်ပြောပြရသော်ဘုရားဟာ သူတို့နေထိုင်တဲ့နေရင်စရာမြေကမ်းမဲ့ကိုကြွလာတယ်တဲ့သူတို့ရဲ့အကျိုးစီးပွားအတွက်ကြွလာပြီအမှန်တရားကိုရှင်းပြတဲ့အခါမှာသူတို့ရဲ့လုံနေတဲ့ရေငုတ်မီးလုံဆိုတဲ့အကျင့်တွေဟာလွယ်မှားနေတယ်ဆိုတာသိရလို့လွယ်မှားနေတဲ့အတွေးအမြင့်တွေကိုသူတို့ဟာရှောင်ရှားနိုင်လိုက်တယ်လို့သူဟာရှောင်ရှားနိုင်လိုက်တယ်လို့ပြောဒါတွေမကဘူး သူတို့အကျင့်တွေထဲမှာယစိန်ဥစ္စာဝစီယင်းကြီးအခိဟုတ်တန်ဇုဟိအာသူတို့တစ်ချောင်းလုံးယသိဝတ်ပြီးတဲ့အခါမှာရင်းနဲ့ပူဇော်မှုတွေအမျိုးစုံလုပ်တယ်မန္တန်နေရွတ်တယ်ရင်းနဲ့ပူဇော်တယ်အဲ့ဒီလုပ်တယ်လုပ်မန္တန်နေရွတ်ပြီးတော့ရင်းနဲ့ပူဇော်ပြီးတော့ မိနဲ့ကိုပူဇော်တဲ့အလုပ်တွေကိုလုပ်တယ်မိပူဇော်တယ်ဆိုတော့ပမာပြန်လူတွေကသဘောပေါက်ချင်မှာပေါ့မိပူဇော်တယ်ဆိုတာဖယားကိုမိပူဇော်တာသာသိကြတာသူတို့ကအဲ့ဒါလည်းမဟုတ်ဘူးဖယားကိုပူဇော်တာမဟုတ်ဘူးမိကိုရှ้ခိုးပြီးတော့မိထဲမှာထောပတ်စီမိစာတာတွေကိုထဲထောပတ်စီစာတွေလောင်းထဲ မိပူဇော်တယ်ဆိုတဲ့အဓိပ္ပာယ်ကမိနက်ကိုပူဇော်တယ်လို့သူတို့ပြောရင်တော့ရှင်းမယ်နော်အခိသာလဆိုမိနက်ကွန်ရှိတယ်လူတွေဟာမိပူဇော်ဖို့ဆိုပြီးတော့မိလေးကိုယူထားလိုက်တယ်အဲ့ဒီမိမငိမ့်အောင်ထိန်းထားတယ်ထိန်းထားပြီးတော့မန္တန်ရွတ်ပြီးအဲ့ဒီမိလေးကိုထောပတ်တွေထက်လောင်စာတွေထက်ထည့်ပြီးတော့မန္တန်ရွတ်တဲ့ရှ้ခိုးတယ်အဲ့ဒီအလုပ်ကိုလုပ်ထားအောင်ပြောလာနော်
She puso muri lo de mina puso muri lo kere. Maji we chene lo taro soe. A cookie to cholu re lubo. Dimanang open a cow yaw lotion. Tati bob de sore a duet sheet lubo. No. But a cow yaw lotion babsit de sore. Pamabi malepe manan yu and babsit de sore. You sorry, she jarabo. No. Umame, milo, tatalo, panea siame. Milo, sasa, panea siame, sobi. Chinya, chanya, ato jarashi. Todo, a teacup said de kuse tera, kilina, came on Malone and Lucy. Party chin ini, chon to mamma hofu. Show to the badaloo, party lolo. Tinny threw up. Avi, so that chain kakalama. Kilidari will sit your tension net, nene. She choja. Manebanga. Lotare Gilidari go on yama, ye chubla, ya lode Gilida, Mene, ye chula, calde, do you son? Dama Avian, dream is ye chulu, pyong is ye rega, nari beck, Gilida, she don't. No? She either worry her, ye and ye rema, nija, she don't dance him up. Do the erlong legu, Messena, Nayabu, ye chu dance in ye ha. Tanyaoga, luchime, pide, moka, lusure. Kangen Boma, Lulango, Yashima, Pede, Sure, Jiva Chetine, Turu Losong Eva, eh? Pachong, Elo Losong Naroso, Anta Pudo, Putos and all. Putos and Boa Chebido, Manga Madido, Mekanda, where Chebi, Yandan Lode, Lutu, George, no? Edelu, Yambido, Mekanda, where Pilo, Loka, Mira, Bahade. Now to Jore, Deity, Gehenna, Pekando, Paramadina Mohido Adode Minitan Lodi and Abu Do waited to the Gaku deep in your machine. Yes, he may not do her mammy and the low way. Yes, he may not do the Lanyon Chone Mapia move Madi the low. Adinya Machida Bogole, Manganet Lanla, Mayonet Lanla, Suramdiv. Tell you, Dinya came every. Yemen do gander for chinned it a dredge up. Do her tetchy can not peck and all. A lawyer margo, a mantin net, Mesa deity so that chong ye them are do we make it, eh? No, a lawyer emma. Lawyer ma need it, shimmo cut it. Mesa deity chong doji dego. Do we maybe that chinned it, eh? Pramadina mohim. Adwiri, Tonda Moody, Senior Moody Job. Colota, a hotel need it. Do we need it? Mohari, it. Lamo Mojong, go look at a hotel be. A thote Minita, thote. Genea Gilidari, messengers in a net, a genego way. Genea Gilidari, singers in a net, a genlo timbido. โลกเฮเร่เจ้านี่กูเปลี่ยนพี่တော့ပြောတူကိုယ်တိုင်မမယွင်ချင်းကြတဲ့အကြောင်းရဟန္တာဖြစ်ပြီးတဲ့နောက်မှာသူပြန်ပြောပြတဲ့စကားတွေပေါ့เนาะအေးမိစ္ဆာဒိဋ္ဌိပဟိနာမေဘဝတ္တပိဝိတ္တာလိတာသုဟာမိတခိနေယကံနမတ္တာမိတထာဂတံ ไอ้หนองอ่ะเนี่ยอะคูหาตู้มันไม่ดูတော့หูมายွင်းเนี่ยมายွင်းเนี่ยอเมียนนี่ก็เลยไปไล่หน่ายมีเด้บวชตัตติปทาลิตากันเนี่ยกิเลสตานะคุป้องสับพี่တော့ทุบลงเด้คันนังงาบาสุดะบวชฤาก็เลยไปเผ็ดซีบี้ดาเผ็ดตัวนี้ ตุ้มมาบวชสุดะนอกทําไม่ใช่หรอกบวชยาจริงอาจารย์ผิดเดกิริตาบวชโกทุบลงไปได้กันเตยาอารมณ์ตัวแผ่ชาปิดไปๆลูกรู้สุโลเลยป่ะเนาะบวชสุดะสกาก็
바구 벼라라운서. 바구 피시라데 간디아구 레 바와도 코레. 토 간디아 정 피보나레 카나나바. 아, 그 보이르데르 야다라 지니. 아, 데깡아니 비로 바삐라이들레 스윙 카나나바 삐라이들. 카나나바 야다자레. ญาสีนานาละยากายะมนะลุสุริดียุคเนี่ยน่ะ2မျိုးကိုရအဲ့ဒီယုတ်နဲ့2ကိုရထားတာဥပပတ္တိဘဝလို့ခေါ်တယ်ကံညော့ဖြစ်တဲ့ခန္ဓာတစ်ခုကိုရတာလူတိုင်းလူတိုင်းရထားကြပြီအဲ့ဒီခန္ဓာကိုအကြောင်းပြုပြီးတော့ကံအတ္တတိကိလေသာရဲ့လွှမ်းမိုးမှုအောင်မှာကံအတ္တတိလောက်ကြတယ်ကောင်းတာလဲလောက်တယ်မကောင်းတာလဲလောက်တယ်အဲ့ဒါကကမ္မဘဝ ကမ္မဘဝနဲ့ကိလေသာပေါင်းစပ်ပြီးတော့ခန္ဓာကိုထုတ်လုပ်ထားတာအဲ့ဒီအကြောင်းတရားဖြစ်တဲ့ကိလေသာနဲ့ကံကိုအဓိကကတော့ကိလေသာကိုဖျက်ဆီးပစ်လိုက်ခြင်းအပြင်ဘဝဆိုတာကိုသူဖျက်ဆီးပြီးသားဖြစ်တာဘဝကိုမလိုချင်တော့ဘူးဆိုရင်ဘဝကိုအဆုံးစီရင်ရမှာမဟုတ်ဘူးเนาะဘဝဆိုတာကိုအဆုံးစီရင်ရမှာမဟုတ်ဘူး ဘဝကိုဖြစ်စေတတ်တဲ့ကိလေသာဆိုတဲ့အကြောင်းတရားကိုဖယ်ရှားပြရမှာဖြစ်ကိလေသာနေရောဒီကမ္မနေရောကိလေသာချုပ်သွားပြီဆိုရင်ကံတရားကလည်းချုပ်သွားမှာပဲဒါကြောင့်မို့ကိလေသာချုပ်သွားခြင်းကိလေသာဆိုတာရှင်းအောင်ပြောလို့ရှိရင်လူချင်းနေတာတွေတွေ့တာနေတာတွေတတ်မဲ့နေတာတွေစဉ်းစားကြည့်လေကိုယ့်ကိုယ်ကိုယ်ဘဝလေးကိုကျင့်တတ်နေကြတာပြောနေကြတာကိုယ့်ဘဝကိုကျင့်တတ် ရတော်လေလူထင်းနေကြပြီးတော့နေကြပြီးတော့ပစ္စည်းဥစ္စာတွေလည်းတွေ့တာကြတယ်အဲ့ဒီတွေ့တာပြီးချင်တတ်နေတဲ့တဏှာဆိုတာရှိနေတဲ့မြန်ကလပတ်လို့ရှင်နေကတော့ကဘယ်သူမှမဖယ်နိုင်ဘူးတဏှာရှိတဲ့နေရာတော့ကဆိုတာရောက်လာတာပဲကိုယ်ဘဝလုံးညုံမှုအတွက်တခါကိုယ့်ကို ခင်မင်းနှစ်သက်ယုံများအာမရနောက်တစ်ယောက်ကိုခင်မင်မို့ရအလွယ်တကူလေးနဲ့ဖြစ်လာတယ်เนาะတန်ရောစဉ်ဆိုတာဒီဖြစ်လာကြအဲ့ဒါလို့တဏှာဆိုတဲ့တန်ရောစဉ်ရှိနေတဲ့မြတ်ကလပ်ပါလုံးယင်ထဲကတော့ကအောင်ဘယ်လို့မှမဖယ်ရှားနိုင်ဘူးအေးတဏှာဆိုတဲ့တန်ရောစဉ်ကိုဖျက်လိုက်မှဘဝဆိုတာလည်းပဲပြိုကျသွားမှာပဲဖြစ်တယ် အခုနေဒီကသဘမထေမြတ်ကတရားဓမ္မကျင့်ကြံရုပ်ကိုအထုတ်ပြီးတရားဓုတရားမြတ်ရသွားတဲ့အခါမှာရသော်ဗျာရဲ့အဆုံးအမတရားတိုင်းလိုက်နာလိုက်တဲ့အခါမှာမာယေနဲ့အမြင်နေကင်းစင်သွားရုံများမကဘဝတပ်ပြီပဒါလိတာသူ့မှာဘယ်ဘဝမှနောက်ထပ်ရစရာအကြောင်းရှိတော့ဘူးဘဝပေါ်မှာတွေ့တာမှုတွေအကုန်လုံးဖယ်ရှားလိုက်ပြီလို့သူဆိုတယ် အဲ့တော့ဘဝဆိုတာကိုပရိစ္ဆေသုံးပါးနဲ့ချိန်ချိန်ပဲဆိုလို့ရှိရင်အဝိဇ္ဇာတဏှာပစ္စယဥပါဒနာဥပါဒနာပစ္စယဘောလိုချင်ခြင်းကြောင့်ဆွလန့်မှုဖြစ်တယ်လိုချင်တာကတဏှာဆွလန့်တာကဥပါဒါလိုချင်မှုနဲ့ဆွလန့်မှုနှစ်ခုသည်ကိလေသာထိုကိလေသာကြောင့်ဥပါဒနာပစ္စယဘောကံတရားတွေလှုပ်ချတယ်ကံတရားတွေဖြစ်ပေါ်လာတယ် ထိုကံတရားရဲ့ကိလေသာရဲ့ကံရဲ့တဏှာဥပါဒံကမ္မဘဝဆိုတဲ့ဒီအကြောင်းသုံးရပေါင်းဆက်ပြီးတော့ဘဝပစ္စယဇာတိဆိုပြီးတော့ဘဝတစ်ခုရထားပြန်တယ်နော်အဲ့ဒီလိုလာတာနော်ဖွင့်ရတဲ့ဇာတိဆိုတာရထားတော့နောက်ကပါလေလာနေတော့စရာဆိုတဲ့အိုခြင်းလာတယ်နောက်ဆုံးကြတော့သေဆုံးရခြင်းဆိုတဲ့မရဏလာနော် ဒါဟာမလွဲမသွေပဲဘယ်သူပဲဖြစ်ဖြစ်အိုခြင်းနဲ့တေခြင်းဟာမြေကြီးလက်ခတ်မလွဲလာမယ်ဒီကြားထဲမှာတောကဖြစ်ရမယ်ငိုရမယ်ကိုဆင်းရဲမှုနဲ့ကြုံရမယ်စိတ်ဆင်းရဲမှုနဲ့ကြုံရမယ်စိတ်ပင်ပန်းမှုတွေနဲ့ကြုံရမယ်အလုံးဖြစ်လာသမျှတွေဟာဆင်းရဲဒုက္ခတွေကြီးပဲအေဝမေတ္တဂေဝလတ္တဒုက္ခခန္ဓာတ္တသမုဒယောလို့ဆိုဖုန်းကြီးတို့တွေဘဝရတာဘာရတော့ဒုက္ခရတာလို့ပဲပြောအောင်ပါ
ra.
Doka ya. Yesi yana na doka. Na yara na doka. Na kao, leya, koka ya. Yala ra gong doka ya. Pavilu, yesi nana leya ka ha chong yu bi yonga viru na ripsi mawili. Nao so jang lu si. Yesi yana go nisade. Na le go nisade. Yesi jane. No. นาไก่เตตั้วไก่เตกูมายอกวิรณาริยะเลยสอดิคันนะบ่มาผิดตาจังโหดาริยะกูนิสสะเตหาดิทุกข์ริจิเวลุทุกข์ริยะล่ะผิดเอริยะราหาโลจินนี่ลุเวยะเลยลุสอกิเลสาโลจินนากิเลสายะอ๋องนุฏฐากะแกยะลารังอโจษะอโจเตยะยะไลฐากะทุกข์เวเออะระดิกูอมันติตั้วบิสรุษิ โลจินาโกผู่ชะไล่ตาเนี่ยตะเนี่ยนอกถ้าบวชสรเอาผิดสีวิดาผิดตัวไปลูกทีโลเปล่าเนาะปะทาตัพพิภวาตัพพิปะทาลิตาตุ้ยะภวาสรนอกถ้าไม่สิรอกูสุหามิตะคิเนยะไคนมัตตามิตะถะกะตาอะกุเฉิงมาฮะเตตุยะติบวชโรงก็รอมีปู่ซอแก่ตาเตมีปู่ซอแก่ตาอะกุรอ တကယ်ကိုမြတ်စွာဘုရားဆိုတဲ့ပူဇော်သူကိုခန္ဓာငူလိုက်တဲ့အလူဒါနကိုခံယူတော်မူလိုက်တဲ့တခိနေယခိလို့ဆိုတဲ့တကယ်ကိုကိလေသာအသောအကင်းစင်တဲ့ပုဂ္ဂိုလ်သူမြတ်ကိုပူဇော်နေရတာမြတ်စွာဘုရားကိုပဲသူကရှ िख ိုးနေရတာအခုမှတကယ်မိနတ်အစ်မြတ်စွာဘုရားကိုရှ िख ိုးရတာမှမင်္ဂနေ ဟိုထင်းမိတယ်ကိုရှ िख ိုးနေတာဘာမှအကျိုးမရှိဘူးသို့တော့အဲ့ဒီထင်းမိဟာသွန်တတ္တိရှိတယ်လို့ငကောကယုံကြည်ခဲ့တယ်အဲ့တော့အိန္ဒိယရဲ့ထုံထမ်းဆင်လာရမိဆိုတာကောင်းတာလဲလောင်ပြစ်တယ်မကောင်းတာလဲလောင်ပြစ်တယ်ဒါကြောင့်လူရဲ့တဏ္ဍာမှာကောင်းမကောင်းအားလုံးကိုဖြတ်စည်းနိုင်တယ်ဆိုရင်တတ္တိရှိတယ်ဆိုပြီးတော့မိကိုကိုးခွဲကြတာသူတို့အဲ့တော့ဒီလိုကိုးခွဲကြတဲ့မိဟာ တက်တက်အဖြတ်သမားတက်တက်တာဖြစ်တယ်ပေါ့မြတ်စွာဘုရားလို့ဆိုတဲ့အာဟုနေရကိတက်ခိနေရကိမြတ်သောအလူကိုခံလိုက်တဲ့ပုဂ္ဂိုလ်ဒီဟူသောမိကိုဒီကနေ့လက်အုပ်ချီမို့ရှ िख ိုးနေရတယ်နမတ္တမိတထာဂတံမြတ်စွာဘုရားကိုသာလင်ရှ िख ိုးနေရတာအခုအမှန်ကန်သူ့ရဲ့လောက်ရတဲ့ဟာခုမှပဲလမ်းကြောင်းမှန်မော်ကိုရောက်တယ်လို့သူပြောတာနော် โมหะตัพพิปะหินาเมภวตนาปะทาลิตาภวะอารมณ์ผิดซี้နိုင်တာတခြားကြောင့်မဟုတ်ဘူးတဲ့โมหะตัพพิปะหินาเมသူကိုယ်တိုင်အမှန်မသိမှုအမှန်တရားကိုဖုံးကွယ်နေတဲ့โมหะလောဘဖြစ်တာလူတွေသိတယ်ဒေါသဖြစ်တာလည်းလူတွေသိကြတယ်เนาะကိုယ်ကိုလောဘဖြစ်နေပြီဆိုရင်လည်း ติติနိုင်ဒေါသဖြစ်နေရင်လည်းပဲတိတယ်ဒေါသဖြစ်ပြီးရင်လည်းပဲဒေါသဖြစ်တယ်ဆိုတာသိချင်လောဘဖြစ်ရင်လည်းလောဘဖြစ်ပြီးရင်သိချင်မောဟဖြစ်တာကြတော့အလွန်သိမ်မွေးတော့မသိဘူးဒါဖြင့်မောဟကလူတွေကိုဘယ်လိုနှိပ်စက်တာတော့လို့ဆိုလုံးတင်တာနဲ့မလုံးတင်တာမသိတာမသိုံနဲ့ကိစ္စမပြီးဘူးမလုံးတင်တာကိုလုံးတင်တယ်ထင်းတယ်လုံးတင်တာကြတော့မလုံးသိမ်ဘူးလို့ထင်းတယ် ထင်ပြီးတော့မမယွင်ပြုတ်လုပ်ပြီးဆိုရင်အကုန်လုံးကိုယ့်အကဖြစ်တယ်ဒါမောဟရဲ့ဖြစ်ပဲเนาะဘာလုံးလိုက်လုံးလိုက်အလွဲကြီးပဲဘာပြောလိုက်ပြောလိုက်အလွဲကြီးပဲဟောအဲ့ဒီလွဲချော်ခြင်းကြောင့်ဖြစ်ပေါ်လာတဲ့အပြစ်တွေကအဲ့ဒါမောဟကြောင့်ဖြစ်တာဒေါသကြောင့်ဖြစ်တဲ့အပြစ်လောဘကြောင့်ဖြစ်တဲ့အပြစ်တွေကသိတာထင်ရှားတော့လဲမောဟကြောင့်ဖြစ်တဲ့အပြစ်ကိုလူတွေကသိတဲ့တိမထားမိကြ
โมหะเยสุโลสงเจติเวลุเอราจังโมโมหะตัปปิปะหินาเมโลดินามะโลดินอโลดินานะโลดินาควัจฉามติอตุยวินิอพิเศษะเดโมหะกูตุหาเผชาไล่ได้ยีเดเอลุเผชาไล่ได้กะบวชตนาปะทาลีดา Pawa bo ma twe dani re tana go lewe tu pesa ne.
อมัมมะติวุสุยจินัตนี่เลยหลัวอมัมมะติวุสุจินัตตะล้วยตีนี่ดาเอริอมัมมะติวโกโกโกเดอมัมมะติวเอริหลัวอมัมมะติเดอะคามาตั่วดามุสุรนะวะไลนี่เอริปวะตะนาหลุสุเรปวะเนี่ยปะตะบีตั่วดามุโกเลยเวดูหาเผชาเป็ดไหนบีบีวิคีโนสาติตันตาโร ဘဝတစ်ခုပြီးနောက်ဘဝတစ်ခုအပြင်းအလှန်တဘဝအဆုံးတိုင်နောက်တဘဝမှာပြန်မွေးတယ်တဘဝအဆုံးတိုင်နောက်ဘဝမှာပြန်မွေးတယ်ဆိုတဲ့အချင်းချင်းအထက်ထပြန်လီမွေးဖွားခြင်းဆိုတဲ့ဇာတိတန်တရာဟာသူ့ဘဝမှာကုန်သွားပြီ။ဘာကြောင့်ကုန်တာလို့ဆိုရင်တွေ့တာမှုတဏှာတွေကုန်လို့ကုန်သွားတာလို့သူပြောတယ်။တဏှာကိုဖယ်ရှားခြင်းအဖြစ်ကုန်သွားတယ်။ ဝိခိနောဇာတိတန္တာရောနတ္ထိဓာနိပုနဗောယခုချိန်မှာသူ့ဘဝမှာဘာမှနောက်ထပ်ဘဝသစ်ဆိုတာမရှိတော့ဘူးလို့နတ္ထိကတ္တဗ္ဗဆိုတဲ့ပုဂ္ဂိုလ်သူမြတ်ဟာသူကိုယ်တိုင်ကြင်ကြံကြိုးကိုအားထုတ်လို့မြတ်စွာဘုရားရဲ့တရားကိုနာရတဲ့အခါမှာအာဒိဋ္ဌပရိယာယသုတ်ဆိုတဲ့မိနဲ့ပတ္တဗီမြတ်စွာဘုရားကသူတို့တရားချခဲ့တယ်။ အဲ့ဒီအာဋိဋ္ဌပရိယာယဆိုတဲ့သုတ်တန်ကိုကြားနိုင်ရင်ကနေပြီးတော့ဒီတရားတို့တရားမြတ်ယဟနာဖြစ်ကိုရောက်ရှိသွားတာဖြစ်တယ်။အဲ့ဒီသုတ်ကလေးအချင်းချုပ်ကိုနာကြည့်မြတ်စွာဘုရားကဘုရားတို့တွေမှာဘာတွေရှိနေတုံးဆိုကြည့်မျက်စိနာနာလျာကာယနော်မျက်စိရှိတယ်နာရှိတယ်နှာခေါင်းရှိတယ်လျှာရှိတယ်ကိုယ်ကာယရှိတယ်မနာဆိုဆိတ်ရှိတယ် အဲ့ဒီအာယတနတရားတွေအဲ့ဒီအာယတနတရားတွေကိုမိတစ်ဆက်တစ်မျိုးကလောင်ကျွမ်းနေတယ်မိတစ်ဆက်တစ်မျိုးကလောင်ကျွမ်းနေတယ်လောင်ကျွမ်းနေဆိုတာစက္ခုအာဋိဋ္ဌံမျက်စိကိုလည်းပဲမိလောင်နေတယ်ဘယ်မိတွေလောင်တာတော့ဆိုလို့ရှိရင်ကိလေသာနဲ့ပြောမယ်ဆိုရင်ရာဂဒေါသမောဟမျက်စိနဲ့အကြောင်းပြုပြီးတော့ လောဘဖြစ်တယ်မျက်စိအကြောင်းပြုပြီးတော့ဒေါသဖြစ်တယ်မျက်စိအကြောင်းပြုပြီးမောဟဖြစ်ရာဂဒေါသမောဟမိလောင်နေလို့ခေါ်တယ်တခါရာဂဒေါသမောဟဖြစ်ပေါ်လာခြင်းမရှိသေးဘူးဆိုလို့ရှိရင်လေလောင်းနေတဲ့မိကဘာလို့ဆိုရင်ဇာတိစရာမရဏတောကပရိဒေဝဒုက္ခတောင်းနေတယ်ကိုမျက်စိလေးဟောလာမျက်စိအတွက် မျက်စိကယောဂဆိုးဝါးလာတယ်ဆိုလို့ရှင်တောကဖြစ်တယ်နော်မျက်စိကြောင့်ငိုရတယ်မျက်စိချင်းလို့ငိုအော်ဟစ်နေရတယ်စိတ်နေရတယ်ဆိုတာဒီဒါတွေကလည်းမီးလောင်တာလို့ခေါ်တယ်ပေါ့နော်မျက်စိကိုအကြောင်းပြုပြီးတော့ဒုက္ခတွေတစ္ဆက်တည်းအပူမီးဆိုတာဒါကမီးဒေါသမီးမောဟမီးဇာတိစရာပြာ မရဏတောကပရိဒေဝဒုက္ခဒေါနတာဥပဒ်အဲ့ဒီမိတွေနဲ့စင်စက်မပြတ်လောင်းနေကြတယ်လို့ဆိုတယ်နောက်ဆုံးမှာကိုရထားတဲ့မျက်စိလေးကိုတန်ဖိုးရှိတယ်လို့ထင်ကြတယ်ရထားတယ်နာနှာခေါင်းလျာကာယမနာတို့ကိုတန်ဖိုးရှိတယ်လို့ထင်ကြတယ်သို့တော့အမြဲတမ်းနောက်ဆုံးမိတစ်ခုပြောလိုက်မယ်ဆိုရင် တဖြည်းဖြည်းမျက်စိကမှုန်လာတာဟာစရာမီးလောင်တာဖြစ်တယ်နာကထိုင်လာတာလည်းစရာမီးလောင်တာဖြစ်တယ်နှာခေါင်းကအနံ့နေသိပ်မရတော့တာလည်းစရာမီးလောင်တာဖြစ်တယ်လျှာကလည်းစားလို့တောက်လို့မကောင်းတော့တာစရာမီးလောင်တာဖြစ်တယ်အသက်ရွယ်ကြီးလာလို့ရှိရင်နော်အဲ့ဒါလို့ဆင်ခြင်စဉ်းစားကြည့်လိုက်မယ်ဆိုရင်ကိုယ်ရှိတဲ့ကိုယ်ဟာလို့ထင်ရတဲ့မျက်စိနာနာလျှာကာယမနာတွေမီးကလောင်းနေတာပါလား အဲ့ဒါကြောင့်မို့လို့မျက်စိနာနာလျာကာယမနာဆိုတဲ့ကိုရှိတဲ့အရာတွေအားလုံးဟာခြေနဲ့ဆရာတခုမှမရှိဘူးခြေနဲ့ဆရာတခုမှမရှိဘူးအားလုံးဟာပျက်စီးဆုံးရှုံးသွားမဲ့အရာတွေဒါဖြစ်တယ်လို့ဝိပဿနာဉာဏ်နဲ့ရှုမြင်သုံးသပ်ဆင်ခြင်လိုက်တဲ့အခါမှာယ ahanan ဖြစ်ရောက်သွားတာဒီအာရိတပရိယာယသုတ်ကိုနာယူပြီးယ ahanan ဖြစ်ရောက်ကြတာနော်အဲ့ဒါကိုပြန်ပြီးတော့ယ ahanan တွေကိုသူကိုယ်တိုင်
ยาสับยาโกยาสับยาเยเตียโกนายาเรคามาคุณแล้วยังไม่ยาวเดือดเลยมาหมู่เรียวคุณรู้เพศชายในนี้เพราะว่าผมมาเจอได้สุดยาสีนานาเลียกายมันน่าสุดเพราะว่าผมมาเจอได้หมู่เรียวเลยตัวเข้มยาตัวบีได้ยังไม่รู้แต่น้ากูเพศชายในนี้น้องบอกว่าสุดตัวมันสีรู้ดันหลังจากได้ยังเสียมันผิดเด้อ ในบางกุฏิเช่นที่ลังกาเวทัวยามาพิเศษที่ลังกาเวทัวเวเนปดูมันในบางอย่างผู้แต่จะมูวิปัสสนาสุเรลังยามมาชาวลังยามาพิเศษยศวิญญาณที่ด่านที่ลังยามผู้พอทบีหัวใจสมานในนามเชลุวิปัสสนาลังยามได้เช่นจะโยกอัตโจมะอะคุณที่กัตวาสุเรยานาสิมยะตุเยด้วยเจ้า เพราะว่าเด็กคือมาล้วนๆมามาดีลูกเขยบุตรตอนนี้อะไรมาเจนี่ก็ยาบุยาสับยาเนี่ยจงดีมาแล้วมันก็ยาสีบุแล้วมันยาเรียกข้ามาอามาแมงก็ดีสีเลยดีเนี่ยยาสีบุสุราลีกุตุกุไรตุเย่บอกว่าติงอันสับปีเรนี่เนี่ยมาดีอะไรก็เอาคุณรูปยศสุขเกล้าพิบาร์เลยเดียเช็คเห็นตัวเจมเบรดาบ่าวนุไม่ที่มีด้วยมาดีอะไรก็มีอาสุรา ตุรุปว่ามาตุรุกุเรนจงด้วยเขเรเพราะว่ามีธรรมะมีเนื้อเปลี่ยนลีบีโรติงอันสาปีเรนี่เนี่ยเทรดดงวัวยังเช่นเนี่ยข้อจับพิจารณาเกเรมาดีอาสการีเว็บเชติเอรีมาดีอาสการีกูปิริกาสับบีมาทีระกาธาสุบีโรดงเอเรนเนปองเนท่องชาวยากะพิเศษเขเรพิเศษดีกูคณิตีเอา ตั้งอารมณ์สิ้นสมัยเปียเดชสวีตั้งอาณาชาติเนี่ยเทิงเทิงลากเอลูพ่อยูดูดีตีสีกุญแจนาคุยนายุคุยยาจาราพิเศษเอรีปิริกาสับิมาลาเร่มาเทียมยาด้วยเย่มาเดียสการีหูนายุมาตาเชนเนนนโลเนมาอดีญญ์พิบวายาเดชเนี่ยบุรายเอสโอมาได้ทูดูดีฮะตอนนี้เอาโอกาสลุกเอา กิเลสตาดีอาริโกเพชาลุกันดีอาริโกหันดาเปลี่ยนไหนมาตาเลยหัวตัวมันลุกขึ้นบีร์ในวันชนะก็มีมอบอยู่ในยามาพิเดลุกุศิกุศิมาตาโยชีบีเช่นจะพ่อแม่จูซาอัตุนัยยาบาสิกงดรี